ါခင်ဗျာအရသာပြည်သူတွေကိုကြီးမားတဲ့ခရရိုက်စေတဲ့စစ်မှုထမ်းဥပဒေလူသားချင်းစာနာမှုအကူအညီရရှိရေးထိုင်းနိုင်ငံရဲ့ကြိုးပမ်းမှုအမြင်ရတဲ့မြန်မာနေဦးခရိုနီကယ်ဖေဖော်ဝါရီ17မြင်ကွင်းမိုးမခအဆောင်မကိုစတင်ဖတ်ကြားတင်ပြပေးပါတော့မယ်ဖေဖော်ဝါရီလ10ရက်နေ့ကစစ်မှုထမ်းဥပဒေကိုစတင်အာဏာတည်ကြောင်းအစတင်အသက်ဝင်ကြောင်းကြေညာခဲ့ပြီးနောက်မှာမြန်မာနိုင်ငံကအရသာပြည်သူတွေအကြားကြီးမားတဲ့ခရရိုက်ခတ်လာတာတွေ့နေရပါတယ်ဒီဥပဒေနဲ့အကျုံးဝင်တဲ့လူငယ်တွေကလည်းစစ်ကောင်စီရဲ့ကျုံးဝဲရအစ်စ်ပါမခံနိုင်တဲ့အခြေအနေမျိုးမှာဘလို့ရှောင်ထွက်ရမလဲဆိုတာစပီးစဉ်းစားကြံစလာရတဲ့အခြေအနေမျိုးဖြစ်တယ်လို့မိဘတွေအနေနဲ့လည်းမိမိသားသမီးဖြစ်သူအကျုံးဝင်နေရင်ဘလို့စီမံကြရမလဲဆိုတဲ့အနေအထားနဲ့ခေါင်းမီးတောက်ကြရတဲ့အခြေအနေဖြစ်လာတာတွေ့မြင်ကြသိနေရပါတယ်။ငွေကြေးတနိုင်တဲ့မိသားစုတွေလူလက်တန်းစားအထက်လွှာကသူတွေအနေနဲ့သားသမီးကိုစစ်မှုမထမ်းရဖို့အတွက်ပြည်ပနိုင်ငံတစ်ခုခုမှပညာသင်ကြားစေတာမျိုးအတွက်စုံစမ်းမေးမြန်းတာတွေနေတွင်ချင်းညတွင်ချင်းအများပြားရှိလာနေတယ်လို့ကြားသိရပါတယ်။အဲဒီလိုပညာသင်ကြားဖို့အတွက်ရှိတဲ့ငွေကြေးပိုင်ဆိုင်မှုတွေကိုထုတ်ပြီးသုံးစွဲကြဖို့လည်းဖြတ်ထားကြတာဖြစ်ပါတယ်ပြည်ပမှာပညာသင်ကြမယ်ဆိုကုန်ကြစရိတ်အ ਨੇ ဆုံးဖြစ်မဲ့နိုင်ငံဖြစ်တဲ့ထိုင်းနိုင်ငံကတက္ကသိုလ်ကောလိပ်တွေကိုစုံစမ်းမေးမြန်းတာတွေညရင်းချင်းအများပြားရှိနေပြီးထိုင်းနိုင်ငံတက္ကသိုလ်တွေဘက်ကအားလုံးကိုပြန်ဖြေဖို့မဖြစ်နိုင်တော့အောင်စုံစမ်းမှုအများပြားရှိလာကြတယ်လို့လည်းဆိုကြပါတယ်ဒါကငွေကြေးတန်နိုင်သူတွေမြို့ပေါ်နေလူလက်တန်းစားအထက်အတွေကိုအခြေအနေရှိသူတွေမှာပညာသင်တဲ့အနေအထားနဲ့တွားရောက်နိုင်မှဖြစ်ပြီးမိသားစုအနေနဲ့ငွေကြေးမတက်နိုင်သူတွေအဖို့တော့မြန်မာနိုင်ငံထဲမှာပဲရှောင်းတိမ့်မှုနီလန်းရှာဖွေတာဒါမှမဟုတ်စင့်ခေါ်တဲ့အတိုင်းတွားရောက်ကစစ်မှုထမ်းရမယ့်အခြေအနေမျိုးလဲကြုံရမယ့်အနေအထားဖြစ်ပါတယ်ပြည်ပမှာပညာသင်တဲ့အနေအထားနဲ့တွားရောက်နိုင်ခြင်းမရှိတဲ့သူတွေအဖို့အခြားရွေးချယ်စရာလမ်းတစ်ခုကတော့ပြည်ပမှာရွှေ့ပြောင်းလုပ်သားအဖြစ်ထွက်ပြီးအလုပ်လုပ်ကြဖို့ဖြစ်ပါတယ်စစ်မှုမထမ်းခြင်းနဲ့လူငယ်တွေအနေနဲ့ထိုင်းနိုင်ငံသို့မဟုတ်မလေးရှားစင်ကာပူအရှေ့အလယ်ပိုင်းအာရပ်နိုင်ငံတချို့စားတဲ့နိုင်ငံတွေမှာတွားရောက်အလုပ်လုပ်ကြပြီးစစ်မှုထမ်းရမယ့်အသက်အရွယ်ကာလကိုကျော်ဖြတ်ရမယ့်အနေအထားလည်းဖြစ်ပါတယ်စစ်ကောင်စီအနေနဲ့ဒီဥပဒေကိုအသက်ဝင်စေတဲ့ရည်ရွယ်ချက်ကဘာဖြစ်မလဲဆိုတဲ့အချက်တွေကိုစဉ်းစားကြည့်တဲ့အခါစစ်တပ်ရဲ့အင်အားသီးသီးသာသာရောရောလာချိန်မှာကြေးလက်နဲ့မြို့နယ်တွေကလူငယ်တွေကိုပြည်သူစစ်အဖြစ်တင်းတင်းရမှာဥပဒေနဲ့လောက်တာမျိုးဖြစ်အောင်ပြဋ္ဌာန်းတာဖြစ်နိုင်တယ်ဆိုတော့မှန်ဆချက်လည်းရှိနေသလိုနောက်ရှုတော့တစ်ခုကတော့အခုလိုအခြေအနေမှာဥပဒေအတိုင်းတိတိကျကျအကောင့်ထဲပေါ်ဖို့ခက်ခဲနေတာကိုသိတော့လေအခြေအနေရှုပ်ထွေးသွားအောင်လှုပ်ဆောင်တဲ့ရည်ရွယ်ချက်ဖြစ်မလားဆိုတော့မှန်ဆမှုလည်းရှိနေတာဖြစ်ပါတယ်စစ်မှုထမ်းဆင့်ခေါ်တာတွေအတွက်စစ်ကောင်စီထိန်းချုပ်ထားတဲ့နယ်မြေတွေမှာမိသားစုပုံစံ30ဆင်းရဲ့အလိုက်စစ်ဆေးရင်ပြည်ပမှာအလုပ်လုပ်ကင်နေသူသို့မဟုတ်တော်လိုင်းရေးလက်နက်ကိုင်အဖွဲ့တွေပါဝင်နေတဲ့လူငယ်တွေရဲ့စရင်ကိုစီစစ်သိရှိနိုင်မယ်ဆိုတော့မှန်ဆချက်စိုးရိမ်မှုတွေလည်းရှိနေဖြစ်ပါတယ်အခုလိုမြန်မာနိုင်ငံအနေနဲ့ပြည်တွင်းစစ်နွန်းနဲ့နစ်နေချိန်မှာနိုင်ငံစိတ်ပိုင်းအချို့တိုင်းဒေသလက်နက်ကိုင်နဲ့တော်လိုင်းရင်အားစုတွေသိမ်းပိုက်ထားချိန်မှာတတ်မှတ်တဲ့အသက်အရွယ်ရှိတဲ့နိုင်ငံသားတိုင်းစစ်မှုထမ်းဥပဒေကိုပြဋ္ဌာန်းခြင်းဟာရှုပ်ထွေးနေပြီးအခြေအနေကိုပုံမှုရှုပ်ထွေးလာအောင်လုပ်တယ်လို့ဖြစ်ပြီးလူမှုတွေအကြခရရိုက်မှုကြီးကြီးမားမားဖြစ်ပေါ်နေတာအမှန်ပဲဖြစ်ပါတယ်ဒီနေ့ပေါ်နောက်အကြောင်းအရာတစ်ခုကတော့ထိုင်းနိုင်ငံကမြန်မာနိုင်ငံစေပေးလျှောက်ဒုက္ခသည်တွေအတွက်အကူအညီပေးဖို့လှုံ့ဆော်ရမှာမြန်မာနိုင်ငံချက်ချင်းဒီအသင်းနဲ့ဆက်သွယ်ဆောင်ရွက်မှုတွေလှုံ့ဆော်နေပြီးမဲဆောက်မြို့မှာလူသားချင်းစာနာမှုအကူအညီပေးရေးစင်တာတစ်ခုဖွင့်လှစ်ဖို့လှုံ့ဆော်နေတယ်လို့သတင်းဖော်ပြထားကြတာတွေ့ရတာဖြစ်ပါတယ်ပြီးခဲ့တဲ့ရက်သက်တစ်ပတ်တွေအတွင်းအာဆီယံအလှည့်ကျနိုင်ငံဖြစ်တဲ့လာအိုနိုင်ငံလွမ်ဘရာဘန်မြို့မှာကျင်းပခဲ့တဲ့နိုင်ငံခြားရေးဝန်ကြီးတွေရဲ့အစည်းအဝေးနဲ့မကြသေးခင်ဒါဗိုးစ်မှာကျင်းပတဲ့ကမ္ဘာစီးပွားရေးဖိုရမ်မှာထိုင်းနိုင်ငံအနေနဲ့လူသားချင်းစာနာမှုအကူအညီတွေပေးနိုင်မှုလှုံ့ဆော်နေတဲ့အကြောင်းသတင်းတွေထဲပါရှိခဲ့တာဖြစ်ပါတယ်လာအိုနိုင်ငံလမ်ဘရာဘန်အစည်းအဝေးမှာမြန်မာနိုင်ငံဘက်ကနိုင်ငံရေးအရာခန့်အပ်ထားတာမဟုတ်တဲ့နိုင်ငံခြားရေးဝန်ကြီးဌာနကအရာရှိတဦးတက်ရောက်ခဲ့ပြီးအဆိုပါအစည်းအဝေးမှာထိုင်းနိုင်ငံနဲ့မြန်မာနိုင်ငံတို့လူသားချင်းစာနာမှုအကူအညီပေးရေးအတွက်လှုံ့ဆော်မှုသဘောတူညီခဲ့ကြတာဖြစ်တယ်လို့ဆိုထားပါတယ်အာဆီယံဘုံသဘောတူညီချက်၅ချက်ထဲမှာလည်းလူသားချင်းစာနာမှုအကူအညီတွေအာဆီယံအသင်းရဲ့လူသားချင်းစာနာမှုအကူအညီပေးရေးဌာနကတဆင့်မြန်မာနိုင်ငံကအကူအညီလိုအပ်တဲ့သူတွေကိုအကူအညီပေးရေးဆိုတဲ့အချက်တွေပါရှိပေမဲ့သုံးနှစ်တာအတွင်းမြန်မာဆက်စားဆောင်ရွက်နိုင်ခဲ့တာမတွေ့ရသေးပါဘူးယမန်နှစ်ကအာဆီယံလူသားချင်းစာနာမှုအကူအညီပေးရေးအတွက်အာဆီယံနိုင်ငံကတန်တမန်ချုပ်ပါဝင်တဲ့အဖွဲ့ရှမ်းပြည်နယ်တောင်ပိုင်းကိုတွားရောက်စဉ်ရင်းနှန်းကိုပြစ်ခတ်မှုတွေရှိခဲ့တဲ့အဖြစ်ပြက်လဲဖြစ်ပွားခဲ့ပါသေးတယ်။ထိုင်းနိုင်ငံခြားရေးဝန်ကြီးဖြစ်သူမစ္စတာပမ်ပရီယာဟာရခိုင်တရင်းတပတ်ကမဲဆောက်မြို့ကိုတွားရောက်ခဲ့ပြီးမဲဆောက်မြို့နဲ့ဆက်သွယ်ထားတဲ့မြန်မာနိုင်ငံမြောက်ဒေသကအစဉ်မြန်မာနိုင်ငံတွေကလူသားချင်းစာနာမှုအကူအညီလိုအပ်သူတွေထံအကူအညီပေးသွားဖို့အစီအစဉ်နေတဲ့အနေအထားဖြစ်ပြီးတိုင်းဒေသလက်နက်ကိုင်အဖွဲ့တွေနဲ့လည်းဆက်သွယ်ပြောဆိုမှုတွေရှိနေတာဖြစ်ပါတယ်။ဒီ PM အကူအညီတွေဟာကရင်ပြည်နယ်နဲ့တနင်္သာရီတိုင်းပဲခူးတိုင်းတို့ဒေသတွေအထက်တင်မဲ့လားဒါမှမဟုတ်မြန်မာနိုင်ငံအထက်ပိုင်းအခြားဒေသတွေအတွက်ပါအကူအညီပေးမှလာဆိုတဲ့အသေးစိတ်အချက်အလက်တွေကတော့ပေါ်ထွက်လာခြင်းမရှိသေးတာတွေ့ရမှာဖြစ်ပါတယ်။ဒီလိုထိုင်းနိုင်ငံကမြန်မာနိုင်ငံစစ်ကောင်စီလက်အောက်ကမြန်မာနိုင်ငံချက်ချင်းဤအသင်းနဲ့ဆက်သွယ်ဆောင်ရွက်တဲ့ပေါ်တော်လိုင်းအင်အားစုတွေဘက်ကလည်းဝေဖန်ထောက်ပြတာတွေထွက်ပေါ်နေတာလည်းဖြစ်ပါတော့တယ်ခင်ဗျာ။